အားလုံးပဲမင်္ဂလာပါပတ်စံအမြဲတမ်းရကြရင် cash flow လို့ဆိုရဲခေါင်းစဉ်နဲ့ကြောပြပြရမှာဖြစ်ပါတယ်မိတ်ဆွေကပတ်စံလိုနေတဲ့အမြဲတမ်းရကြနေဆိုရင် cash flow နားလည်ဖို့လိုပါတယ်အဲ့တော့ cash flow ဆိုတာဘာလဲ cash flow ဆိုတာကဒီလူတယောက်မှာဒါမှမဟုတ် company တစ်ခုတစ်ခုမှာဖြစ်ဖြစ်ပေါ့နော်လူတယောက်မှာဖြစ်ဖြစ်ပတ်စံလေးဘယ်ရောက်ဝင်ပြီးတော့ဘယ်ကနေထွက်သွားလဲဆိုတာဟာမျိုးပါဥပမာလူမှာဆိုရင်နော်ကိုအင်းကမဟုတ်ဘူးပြီးတဲ့ပတ်စံရတာလားဒါမှမဟုတ်ကိုအလုံးဝင်လုံးလို့အဲ့လိုမရတဲ့ပတ်စံဝင်လာတာပေါ့နော်အဲ့လိုမျိုးပတ်စံရတဲ့ဟာတွေကဝင်ငွေတွေပေါ့နော်ဝင်ငွေတွေကဝင်ငွေတန်းချောင်းတွေပေါ့နော်အဲ့ရကမဟုတ်ဘူးပြီးရင်လည်းပတ်စံဝင်တယ်ဝင်တန်းဝင်လုံးဝင်တယ်ပတ်စံဝင်တယ်စီးပွားရေးလုံးဝင်တယ်ပတ်စံဝင်တယ်ဒါလည်းဝင်ငွေတန်းချောင်းတွေပေါ့နော်အဲ့ဝင်ဝင်တန်းချောင်းတွေပြီးတော့ထောက်ပြတန်းချောင်းတွေကဘာတွေလဲဆိုတော့ကြာကြာလေးဆိုရင်တစ်ဖက်တောက်တာဟိုကွန်ဆာလာစတိတောက်တာဒါတွေကထောက်ပြတန်းချောင်းတွေပေါ့နော်အဲမီတာကရေဘူးတွေဒါတွေထောက်ပြတန်းချောင်းတွေပေါ့ကုန်ပြီးတစ်ခုမှဆိုရင်လည်းထားလိုက်ပါတော့ဗျာဟိုအချွေကုန်ပြီးဆိုရင်လည်းအချွေဘူးတွေရောင်းရတာကဒါကဝင်ဝင်တန်းချောင်းနော်ချေအချွေဘူးတွေရောင်းလို့ရတဲ့ပတ်စံဒါဝင်ဝင်တန်းချောင်းပြီးတော့ဝင်တန်းကားကားတွေဘာတွေကဒါတွေကထောက်ပြတန်းချောင်းတွေပေါ့နော်အဲ့တော့ဘာလို့အမဲဆိုတော့ခက်ကိုပတ်စံအမြဲတမ်းရကြတယ်ဆိုရင်ဝင်ဝင်တန်းချောင်းတွေကိုရတဲ့ကိညာစုပြီးတော့ကိုရှင်ရောက်လာအောင်ဝင်ဝင်တန်းချောင်းတွေချဲ့ပြီးတော့ထောက်ပြတန်းချောင်းတွေပိတ်ရမှာဖြစ်ပါတယ်ဆိုတော့ဝင်ဝင်တန်းချောင်းတွေမှာအဲ့ဝင်ဝင်တန်းချောင်းတွေဘယ်လိုချဲ့မလဲကိုပြောရမှာတော့ဝင်ဝင်တန်းချောင်းတွေဘယ်လိုချဲ့မလဲဆိုတော့ဥပမာကိုကဝင်တန်းလုံးလုံးပြီးတော့ပတ်စံရနိုင်တယ်မသိပါဘူးဆိုရင်ဝင်တန်းလုံးလုံးပြီးတော့ reward skill ဖြည့်ထားရမယ်ဝင်တန်းလုံးဘယ်ရရနိုင်လဲဒါမျိုးရှာဖွေထားရမယ်စီးပွားရေးဆိုရင်စီးပွားရေးအခွင့်အရေးတွေရှာဖွေထားရမယ်နော်ဟိုပြီးတော့ကိုကွာကွန်ဆာဆက်တာတွေလည်းဆိုဒါတွေရှော့ရမယ်ပေါ့နော်ဒီထွက်မြူလမ်းကြောင်းတွေကိုရှော့ရမယ်ဝင်မြူလမ်းကြောင်းတွေကိုခုညားတဲ့များလာအောင်ဆွဲခေါ်ရမယ်ပေါ့နော်ကျွန်တော်ဝင်မြူလမ်းကြောင်းရှို့ဆိုပြောရမှာဖြစ်ပါတယ်ဆက်ပြီးပြောရရင်နော်ဝင်မြူလမ်းကြောင်းတွေကလူတယောက်မှာပါရင်ရှိနေဆိုတော့ဗျာဝင်တန်းလုံးလုံးပဲဆိုပတ်ဆိုင်ရမယ်နော်ဝင်တန်းလုံးလုံးပဲဆိုပတ်ဆိုင်ရမယ်ပြီးတော့အောင်မင်းနဲ့စီဝါရီတစ်ခုကိုချက်ချင်းလုပ်နိုင်တယ်ဆိုပတ်ဆိုင်ရမယ်အဲ့တော့ဒီ DIA တော့ကိုပြင်ဆင်ရမယ်ပေါ့နော်ဝင်မြူလမ်းကြောင်းတွေကပတ်စံအမြဲတမ်းရနေတယ်ဆိုရင်ဒီဒါတာရီတော့ကိုပြင်ဆင်ပြီးဒါရီတဲ့ဒါရီကိုရအောင်ယူရမယ်ပေါ့နော်ပြီးတော့နောက်တစ်ခုကစီးစံမားကတ်တင်းကိုနားလည်ပတ်စံရမယ်စီးစံမားကတ်တင်းကိုနားလည်ပတ်စံရမယ်ဆိုတာဘယ်လိုမျိုးလဲဆိုတော့စီးစံမားကတ်တင်းဆိုတာအရောင်းဝယ်ပညာဗျာအရောင်းဝယ်ပညာကိုတက်တယ်ဆိုရင်ကိုယ်တိုင်ရဲ့ပစ္စည်းကိုကိုရောင်းလို့ရတယ်ဗျာအရောင်းဝယ်လို့ရအဲ့တော့ပတ်စံရမယ်ပေါ့နော်ဆိုတော့ကိုဒုတိယချက်ဆိုတော့ပြောရတာကဝန်ထမ်းတော့ကိုဒုတိယပထမဆုံးချက်ကဝန်ထမ်းတော့လို့ပတ်စံရမယ်ဆိုတော့နားလည်လို့ရနော်ဒီအချက်ကအောင်မြင်တဲ့စီဝိုင်းတွေကိုလုံးဝနိုင်ပတ်စံရမယ်ဆိုတော့ဟိုစီဝိုင်းတွေလုံးဝလည်းမအောင်မြင်ဘူးညာအဲ့တော့အောင်မြင်တဲ့စီဝိုင်းတွေကိုလုံးဝနိုင်ပတ်စံရမယ်ဆိုတော့အောင်မြင်တဲ့စီဝိုင်းတွေကိုလုံးဝလုံးအောင်မြင်ဆိုတော့ဖြစ်လာလို့ရပါတော့ဟုတ်ပြီအဲ့ဆိုဒုတိယချက်လည်းနားလည်ဒုတိယချက်လည်းရှင်းပြသွားပြီတုံးကားချက်ကိုပြောမယ်တော့နံပါတ်၄ချက်နံပါတ်၄ချက်ကဘရိုကာလုံးဝပတ်စံရမယ်ပေါ့ပွဲသားလုံးဝပတ်စံရမယ်အဲ့တော့ကိုကပွဲသားပညာရေးကိုတက်ထားဖို့လိုတယ်ပေါ့နော်ပတ်စံအမြန်ရဖို့ဆိုပွဲသားပညာရေးတက်ထားဖို့လိုတယ်ပြီးဒုတိယဝီရိုကူညီပြီးပတ်စံရမယ်ဝီရိုကဒီလိုလာပြီဆိုရင်ဒီရောက်ကိုဘုံပေးသွားမယ်ဒါပတ်စံရမယ်ပေါ့နော်ပြီးရင် opportunity ဆိုတော့ window တွေပတ်စံရမယ်နော်အခွင့်အရေးမောင်းတွေပတ်စံရမယ်တော့အခွင့်အရေးတွေလည်းကိုကအခွင့်အရေးတွေရှာဖို့လိုတယ်ပေါ့နော်အဲဒီလိုမျိုး one window ပတ်စံရမယ်ကိုအိမ်မှာအလုံး one window ရအောင်ကိုလည်းမင်္ဂလာရအောင်လို့သက်သာတော့တော့ရပတ်စံရမယ်ပြီးတော့ကိုကဘောလာကောင်းတွေပတ်စံရမယ်ကိုအပေါင်းကြီးကောင်းတွေကိုအပေါင်းကြီးတွေကိုဘာလို့လို့ရှိလို့ဘာညာဘူးလာလို့ရဒါမျိုးကိုချိတ်ဆက်နေတာပေါ့တော့အကြိုက်လည်းပတ်စံရမယ်အဲ့တော့ခုကျော်ပြပြမယ့်ဟာတွေကဝင်ဝင်လမ်းကြောင်းတွေပေါ့နော်ဒီ cash flow မှာဆိုရင်ဝင်ဝင်လမ်းကြောင်းတွေရှိမယ်ပေါ့နော်အဲဝင်ဝင်လမ်းကြောင်းတွေကိုရနိုင်များများနိုင်များများအောင်လုပ်ဖို့လိုတယ်ကိုယ်ပတ်စံအမြန်ရချင်တယ်ဆိုရင်များနိုင်များများအောင်လုပ်ပြီးထွက်မြေလမ်းကြောင်းတွေပိတ်ဖို့လိုတယ်ပေါ့နော်အကုန်ဒီခုမှာအခုပြပြတော့လူတယောက်အနေနဲ့ပြပြသွားတာပေါ့နော်ကုမ္ပဏီတစ်ခုမှာဆိုရင်အတူတူပဲကုမ္ပဏီတစ်ခုမှာဆိုရင်လည်းကုမ္ပဏီမှာနော်အချွေးကုမ္ပဏီဆိုရင်အချွေးမြန်မာရောင်းအောင်ဘယ်လိုလုပ်ရမလဲနော်ဟို brand ဟိုဘယ်လိုပြောရမလဲဟို quality ပုံကောင်းကိုလုပ်ရမလားနော်ဒါမှမဟုတ်ဟာဘူးကိုဒီဇိုင်းတွေလိုက်ကြောင်းလို့လုပ်မလားဒါမျိုးအဲနောက်တဲ့ဟို category အတစ်တစ်ခုပြန်ထုတ်ဖို့လုပ်မလားဟိုဒီဇိုင်းအတင်းနဲ့ပေါ့နော်ဟိုဟို brand quality ပေါ့ brand quality ပြန်ထုတ်ဖို့လုပ်မလားဒါမျိုးတွေဘယ်အပ္ပစံရတယ်လဲဆိုတာကိုစဉ်းစားပြီးအဲ့ဒါတွေကိုကိုယ့်ရှီရောက်လာအောင်ဘူးလမ်းကြောင်းတွေကိုရအောင်ယူရမယ်ပေါ့နော်ဆိုတော့ဘောတော့မတင်နဲ့ဆိုတော့ကျွန်တော်က DIY ကစင်မင်းမှာတော့ကျွန်တော်ဗီဒီယိုလေးတွေဟိုကြည့်လို့အကျိုးရှိမယ်လို့ထင်ပါတယ်ဒီဗီဒီယိုလေးကိုအကျိုးရှိရဆိုရင်လည်း like and share လုပ်ပေးပါတော့ကျွန်တော်ဒီနေ့ကတော့ဒီဟိုပတ်စံအမြဲတမ်းရချင်ခက်ဖို့နားလည်အောင်လို့ဆိုတော့ကောင်းကင်ပြပြပေးရဖြစ်ပါတယ်အခုကျွန်တော်ပြပြပေးတဲ့ဝင်ဝင်လမ်းကြောင်းတွေမှာဝင်ဝင်နဲ့ထောက်နေဒီလမ်းကြောင်းတွေကိုအားလုံးနားလည်အောင်လို့ဒီဝင်ဝင်လမ်းကြောင်းတွေကိုရှာပါဝင်ဝင်လမ်းကြောင်းတွေကိုရအောင်ဝင်ဝင်တွေရအောင်လို့ပါတော့အဲ့ဒါလို့ဟိုများတဲ့များအောင်ဝင်ဝင်လမ်းကြောင်းတွေကိုရအောင်စုပါတော့အဲ့လိုလုပ်ပါတော့နားလည်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်